องบินเบียวเบียไปบ่าเออแล้วအခုကောင်းနေမှာနည်းနည်းလေးစဉ်းစားလို့ရတဲ့ပုံပြင်လေးတစ်ခုပေါ့နော်ဒါကတော့ကြားလာပြီပုံပြင်ဆိုပေမဲ့လည်းအရှိတော့မဟုတ်ပါဘူးတူလေးပါပဲနော်အဲ့တော့ဒါပေမဲ့တူလေးတွေကလည်းဘုဒ္ဓတာပညာရရှိစေမှာဖြစ်ပါတယ်အဲ့တော့ပုံပြင်လေးတူလေးပေါ့နော်ဒါကဟိုအရင်တော့ကလည်းကြားဘူးတာပေါ့ဟိုတင်မောကြီးထွက်တဲ့အခါမှာတင်မောကြီးပြတ်သွားတယ်လေရက်သွားတယ်ဆိုတော့အဲ့မှာမဲနိုင်ပြီးတော့လေကန်ဆိုးသူမောင်းရှင်ဟလာကန်ဆိုးတဲ့သူကိုရှာပြီးတော့မှအဲ့ဒီလူကိုနော်၃ချိန်၃ကမဲနိုင်၃ချိန်၃ကမဲနိုင်တော့အဲ့လူပဲပေါက်တာအဲ့လူပဲပေါက်တော့ကဲမင်းမှာအကုသူတွေရှိနေလို့ねတူတယ်နော်အဲ့ဒါကြောင့်အားလုံးသောတင်မောမှာပါတဲ့လူတွေရှေ့ဆက်ပြီးတော့သွားလို့ရအောင်မင်းတင်မောဘောကနေဆင်းပေးပါဆိုတော့အဲဒါကြောင့်မဲနိုင်ပြီးရွေးထုတ်လိုက်တာအဲ့တော့သူ့ကိုရေထဲကိုပစ်ချလိုက်တယ်နော်ကန်ချလိုက်တယ်ပေါ့เนาะအဲ့တော့မှတင်မောကြီးကဆက်ပြီးထွက်လို့ရတယ်အဲဒါလေးကကြားဘူးတဲ့အဲ့ဟာတူလေးအဲ့တော့အဲ့မှာနောက်တစ်ခုကဘာလဲဆိုတော့လူ3ယောက်ဒီလေကွင်းပြင်မှာလေကွင်းပြင်မှာသူတို့တွေလဲထုံပြီးတော့အဲ့မှာမိုးကြီးလေကြီးတွေချလိုက်မုံတိုင်းကြီးကဝင်လာပြီးလက်စည်းတွေကလက်နေတော့သူတို့တွေအဲ့ဒီဒီလေတော့မှာရှိတဲ့ဟိုเนาะဒီတဲလေးပေါ့เนาะဆရာလည်းမျိုးတဲတဲသေးလေးပေါ့နော်အဲ့ဒီတဲတဲသေးလေးထဲမှာသူဝင်ပြီးတော့မိုးခိုနေမိုးခိုတော့အဲ့ဒီအပေါ်မှာမိုးကြိုးကပြစ်ချင်နေပြီနော်မိုးကြိုးကပြစ်ချင်နေပြီလက်စည်းတွေကလက်နေနော်လက်စည်းတွေကလက်နေအဲ့တော့သူတို့တွေကဟာငါတို့ကတော့မိုးကြိုးပြတ်တော့မယ်ဘယ်လိုလုပ်မလဲနော်ငါတို့ထဲမှာကန်ဆိုးတဲ့သူတွေတော့ရှိနေပြီအဲ့တော့မဲနိုင်ပြီးငါတို့တွေရွေးထုတ်ရမယ်နော်မဲနိုင်ပြီးတော့ရွေးထုတ်ရမယ်နော်မို့ဆိုလို့ရှိရင်တယောက်ကြောင့်ကျန်တဲ့သူ2ယောက်ပါเนาะကျန်တဲ့သူ2ယောက်ပါမိုးကြိုးပြစ်ခံနေရအောင်မယ်အဲ့ဒါနဲ့ဟုတ်ပြီဆိုတော့အဲ့ဒါနဲ့သူတို့တွေကဲအဲ့မှာရှိတဲ့ဒုတ်ကလေးတွေပါလေးတွေကောက်လက်လေးတွေမှာဖွက်ပေါ့ငငယ်တော့ကျွန်တော်တို့မဲနိုင်တယ်လို့ပြောဟုတ်ပြီเนาะအဲ့တော့ဒုတ်ကြတဲ့သူကเนาะဒုတ်ကြတဲ့သူကဒီဇရိုက်အပြင်ကိုထွက်ရမယ်เนาะဇရိုက်အပြင်မိုးတဲ့လေတဲ့เนาะဟိုမိုးတဲ့လေတဲ့ကိုထွက်သွားရမယ်သူကြောင့်တခြားသူတွေမိုးကြိုးအပြစ်မခံနိုင်ဘူးအဲ့ဒါနဲ့မဲလိုက်တော့အဲ့လူတယောက်ပေါက်တယ်ပေါ့ဒါမှမဟုတ်မောင်ဖြူပေါ့မောင်ဖြူကပေါက်တယ်ဟာတစ်ချိန်တော့ပေါက်သွားတယ်နောက်တစ်ချိန်ထပ်နိုင်မယ်နောက်တစ်ချိန်ထပ်နိုင်တော့လည်းမောင်ဖြူပဲတေးကြပြီကဲနောက်ဆုံးတစ်ချိန်နိုင်မယ်နောက်ဆုံးတစ်ချိန်ထပ်နိုင်တော့လည်းမောင်ဖြူပဲပေါက်3ချိန်3ခါဆိုတော့မမားလောက်တော့ဘူးကဲမောင်ဖြူရေမင်းတယောက်အတွက်နဲ့ငါတို့တွေတော့မိုးကြိုးအပြစ်မခံနိုင်ဘူးဟုတ်ပြီနော်အပြင်မှာတော့မိုးတွေလေတွေနော်လျှက်စည်းတွေတဲရထန်စွာနဲ့တော့ဖြစ်နေတယ်အဲ့တော့ဂျေဇုပြု၍မင်းဇရက်ပြန်ရနေထွက်သွားပြီပါဟိုကလည်းကဲဒါလည်းငါရဲ့အကူသူပဲနေမှာပဲလေဆိုပြီးတော့မောင်ဖြူကထွက်သွားနော်မောင်ဖြူကထွက်သွားပြီးတော့မောင်ဖြူခင်ဗျာအဲ့မှာမိုးတွေလေတွေချပြီးတော့သူကအုံးပင်လေးတစ်ပင်ကိုဖက်ပြီးတော့နော်ဘယ်အချိန်သူ့ခေါင်းအောင်များမိုးကြိုးပြစ်မလဲအဲ့မှာမိုးချင်းတန်ကြီးကြီးချားနေပြီเจ๋งๆเนี่ยโมชิ้นไหนดีจ้าเลยนอกจากวงสุดตะคาได้โมจูอ่ะปิดชะไปเลยมีดิบาป่นตัวมีดิบาลิ้นถิ่นตัววงกันเนาะพี่รอมีดอกจีบาผิดตัวโมจูอ่ะไอ้มาปิดชะไปเลยมองผิวก็เลยยังโหลั่นเนาะตูรอเตบีป่ะทีนี้မျိုးตุยไล่ดาแต่ไอ้โหวงใต้เนี่ยโมจูนี่แหละปิดมีดิแหละอกลงลิ้นพี่รอถ่าพี่ได้ลองตะเกรั้นจ้ะတော့ဘယ်ကိုပြစ်ချလိုက်တာလဲဆိုတော့ခုနဇရက်ကိုပြစ်ချပလိုက်တာဇရက်ကိုပြစ်ချပလိုက်တာဇရက်ကိုပြစ်ချပလိုက်တော့အဲ့ဇရက်ထဲမှာရှိတဲ့လူသူ့ကိုမဲနာရပြီးတော့တကူးတကရွေးထုတ်ပလိုက်တဲ့လူတွေအကုန်လုံးမိုးကြိုးပြစ်ခံပြီးတော့တည်သွားတယ်မောင်ဖြူတယောက်ပဲလွတ်သွားဟာဒါဆိုရင်မဲနိုင်ပြီးတော့ရွေးတာကန်ဆိုးတဲ့သူကိုရွေးတာမဟုတ်ဘဲနဲ့သူကကန်ကောင်းတဲ့သူကိုရွေးတာဖြစ်တယ်တော့ကျန်တဲ့သူတွေမောင်မဲတွေဖြစ်ကုန်ဟုတ်လားမိုးကြိုးပြက်တယ်ဆိုတော့မဲတာပေါ့နော်မိသူတွေလို့ဖြစ်ကုန်တာအဲ့တော့ကဲဘာကြောင့်မိုးကြိုးကပြက်ချင်နေပြီမဲ့သူတို့ရဲ့အပေါ်မှာလျှက်စီးတွေလက်ပြီးချိန်နေတယ်လဲဆိုတော့မောင်ဖြူရဲ့ကုသိုလ်ကံကြောင့်မိုးကြိုးကပြက်လို့မရဘူးသူ့ရဲ့ကုသိုလ်ကံကြောင့်ကျန်တဲ့သူ2ယောက်နော်ကျန်တဲ့သူ့တငယ်ချင်းတွေပါကျန်တဲ့သူ့တငယ်ချင်းတွေပါလုံခြုံနေရတယ်သူ့ကံကကောင်းသောကံဖြစ်နေအတွက်မိုးကြိုးပြစ်လို့မရတော့သူ့ရဲ့ကံဆက်ကွင်းကြောင့်ကျန်တဲ့လူ2ယောက်ပါလုံခြုံရတယ်အဲ့ဒါကိုเนาะ
ဘာလောက်လိုက်တယ်မဲနိုင်ပြီးတော့အဲ့ဒီသူဖဲထုတ်လိုက်တော့ကဲကံကောင်းတဲ့အချိန်အဝါကြီးသူတို့နဲ့ဝေးသွားတဲ့အခါမှာကြံတဲ့သူတွေအကုန်လုံးကိုတခါလေမိုးချိုပစ်ချပလိုက်နော်ဒါဟိုတော်တော်လေးကိုကြာပြီငငယ်တော့ဖတ်တာလေအရာလေးအဲ့ဒါဘာလဲဆိုတော့အဓိကပြောချင်တာဒီလူတွေရဲ့ကံကောင်းခြင်းလို့ကံဆိုးခြင်းလို့ဆိုရဲဆိုမှာဆက်ကွင်းမိုးချိုဆက်ကွင်းလိုမျိုးပဲဆက်ကွင်းဆိုတဲ့အရာရှိတယ်နော်ဆက်ကွင်းဆိုတဲ့အရာကိုကမောင်ပြူပဲထားပါတော့ကိုကကုသိုလ်ကံကောင်းနေတဲ့အတွက်ကံမကောင်းတဲ့လူတွေနဲ့ပေါင်းနေတော့ပေါင်းနေတဲ့အချိန်မှာကိုရဲ့ကုသိုလ်ဓာတ်ကကြီးနေတော့အဲ့ဒီလူတွေကိုတော့ကိုကလွှမ်းမိုးနိုင်လွှမ်းမိုးနိုင်တော့တို့ကကိုကြောင့်လုံခြုံနေကိုမရှိရင်တို့ကံဆိုးတော့မှာဒါပါဘာအာသာနေရလဲဆိုတော့ကုသိုလ်ကံကောင်းတဲ့သူရဲ့ဓာတ်ကအာသာနေလို့ကြံတဲ့သူကိုလွှမ်းမိုးနိုင်တယ်။အဲဒီလိုပဲအကုသိုလ်ကံကြီးတဲ့သူရဲ့ဓာတ်ကများနေရင်ကြံတဲ့သူတွေပါသွားပြီးထိခိုက်နိုင်တယ်။နော်ကံကောင်းတဲ့သူကြောင့်တခြားသူတွေလည်းလုံခြုံနိုင်တယ်လို့ကံဆိုးတဲ့လူတယောက်ကြောင့်တခြားသူတွေပါထိခိုက်နိုင်တယ်။တခြားသူတွေပါထိခိုက်နိုင်တယ်။အဲအိမ်တဲ့အိမ်မှာကံကောင်းတဲ့လူတယောက်ရှိနေရင်အိမ်သားတွေပါနော်အိမ်သားတွေပါသူ့ရဲ့ဖုံးတကိုးကြောင့်သူ့ရဲ့ဖုံးကံကြောင့်အိမ်သူအိမ်သားတွေပါလုံခြုံရအိမ်သူအိမ်သားတွေပါအောင်မြင်ကြရအဲ့ဒီလိုပဲအိမ်တဲ့အိမ်မှာကံဆိုးတဲ့သူတယောက်ဆိုးတဲ့ကံကြီးအကျိုးပေးနေတဲ့အကုသိုလ်ကြီးတဲ့သူတယောက်ရှိနေပြီဆိုရင်အိမ်သူအိမ်သားတွေရဲ့ကုသိုလ်ထက်ကိုသူ့အကုသိုလ်ကြီးနေပြီဆိုလို့ရှိရင်နော်လူတယောက်အောင်မြင်ဖို့အတွက်ကံကအရေးပါလာတယ်ပါတာပေါ့ဂျူလိုင်းဆိုနော်ပါလာပေါ့ကံဉဏ်ဝရိယဆိုတဲ့အတိုင်းပဲအားလုံးဟာကံစီမံရာဆိုတဲ့အတိုင်းကိုသွားကြတာတပ်ပေတတ္တာကမ္မတ္တကဆိုတဲ့အတိုင်းပဲတပ်ပေတတ္တာเนาะအလုံးစုံသောတတ္တဝဝိနည်းအကုန်လုံးဟာကံရဲ့ကံသာလင်အမိကံသာလင်အဖကံစီမံရာအတိုင်းပဲဖြစ်နေတာဆိုတော့တစ်ခါတလေမှအောင်မြင်ခြင်းကျွန်တော်တို့ကအဲ့ဒီကုသိုလ်ကံဓာတ်တွေအကုသိုလ်ကံဓာတ်တွေတချို့ဆိုစဉ်းစားကြည့်ဘလောက်စူးစမ်းဘလောက်လှုပ်ဘာမှမရတဲ့သူတွေအများကြီးပဲကံမလိုက်လားကံကပိတ်ထားတယ်ဆိုတာရှိအကုသိုလ်ကံကြီးပိတ်ထားတယ်ဆိုတာရှိတချို့တွေများကံကောင်းလိုက်တာဘာမှအရင်စူးစမ်းစရာမလိုကံကောင်းနေကံကောင်းခြင်းနေနဲ့တွေ့တယ်အခွင့်လန်းကောင်းနေနဲ့တွေ့တယ်ဟုတ်တယ်မလားဒါကံကိုကျွန်တော်တို့မျက်ကွယ်ပြုလို့မရအောင်တချို့လက်တွေ့သမားတွေကံဆိုတာအလကမြင်ရတာလည်းမဟုတ်ဘူးဆိုပြီးတော့မယုံတဲ့သူတွေလည်းရှိတယ်ဟုတ်တယ်မလားနော်ကံကိုမယုံဘူးဆိုတဲ့သူတွေလည်းအများကြီးပဲရှိတာပဲဒါတော့ကိုယ်အတွေ့ကိုယုံကြည်ချက်နဲ့ကိုယ်ပဲလीနော်ဗုဒ္ဓဘာသာဝင်တွေရဲ့အဓိကနော်ဟိုအရာဒီကံနဲ့ကံဤအကျိုးကိုယုံကြည်ခြင်းဆိုတဲ့ကမ္မတက္ကတာတမာဒိဋ္ဌိဆိုတဲ့နော်မှန်ကံပေါ်မှာမှန်ကံနဲ့အမြင်နဲ့မြင်နိုင်တော့မှသာလင်ဖြစ်တယ်နော်ကောင်းတာလို့လည်းကောင်းတာမဖြစ်ပါဘူးမကောင်းတာလို့လည်းမကောင်းတာမဖြစ်ပါဘူးဆိုလို့ရှိရင်ဒါကံကိုမယုံကြည်တဲ့အဲနော်ဟိုအရာဖြစ်တယ်တမာဒိဋ္ဌိမဖြစ်ဘူးပေါ့ဒါကြောင့်အောင်မြင်မှုမှလည်းကိုယ့်ရဲ့ကံကအရေးကြီးတယ်စီးပွားရေးမှလည်းဒီတိုင်းပဲနော်လူမှုရေးမှာလည်းဒီတိုင်းပဲနိုင်ငံရေးတွေမှာလည်းဒီတိုင်းပဲနော်လူရဲ့ဖုံးတကူဖုံးကံဆိုတာတွေကဒါအရင်အရေးကြီးတာဒါတွေကလေးနက်တယ်ကျွန်တော်တို့လည်း like တွေးလို့မရအောင်သို့တော်လည်းဒါကိုကျွန်တော်တို့ကလေ့လာဖို့လိုအပ်တယ်အတိတ်ကံပစ္စုပန်ကံအနာဂတ်ကိုအကျိုးပေးမှာဟုတ်တယ်မလားအခုလက်ရှိကြုံနေတာအတိတ်ကကံတွေရဲ့အကျိုးပေးတွေဖြစ်ပြီးတော့အခုလက်ရှိလုပ်နေတဲ့ကံတွေကအနာဂတ်ကိုအကျိုးပေးရမှာဖြစ်တယ်ဟုတ်ပြီနော်ပေရင်တို့လက္ခဏာတို့တော့ကျွန်တော်တို့သိပြီးတော့မသိဘူးเนาะအဓိကပါလေလူရဲ့ကံပေါ်မှာမူတည်တာဟုတ်ပြီเนาะကံဆိုတာကိုလှုပ်တဲ့အလုပ်ပဲကောင်းတာလုပ်ရင်ကောင်းကံကြုံမယ်မကောင်းတာလုပ်ရင်မကောင်းကံကြုံမယ်เนาะခုနလိုပေရင်တို့လက္ခဏာတို့ဘာလို့ဆိုလဲကြိုတင်ပြီးတော့ယာတိဥတုခန့်မှန်းတယ်လို့ပဲလေဒါခန့်မှန်းလို့ရတာပဲလက္ခဏာတွေကိုကြည့်တာဟိုဒီဥတုတွေရဲ့လက္ခဏာတွေလည်းကြည့်တာပဲဟာကောင်းကင်ကြီးကမဲမောင်လာပြီအဲလေတွေကတိုက်လာပြီအဲဘာတွေကဖြစ်လာပြီဒါဆိုရင်မုံတိုင်းများဝင်တော့လားကြိုတင်ခန့်မှန်းလားဒီလိုပဲပေါ့လူရဲ့လက္ခဏာတွေလူရဲ့ဟိုအာဒီဘီရင်တွေเนาะရတရားတွေနက်ခတ်တွေကိုကြည့်ပြီးတော့တွက်ချက်ပြီးတော့ခန့်မှန်းတာပေါ့အဲဒါလေးလဲရှိတာဒါသူ့ပညာနဲ့သူပါเนาะအဲဘာဆိုကိုမသိတဲ့အပိုင်းတွေဟိုဒါတွေကကျွန်တော်လည်းမလေ့လာဘူးဘီရင်လည်းကျွန်တော်မလေ့လာဘူးမေးလည်းမမေးဘူးဟုတ်တယ်မလားအဓိကကတော့အဲ့လိုကောင်းတာလုပ်ရင်ကောင်းတာကောင်းကျိုးရမယ်မကောင်းတာလို့မကောင်းကျိုးရမယ်ဒါသိထားရင်ရပြီနောက်တော့ရတရားခြေတယ်ဆိုရလဲဒါမျိုးတွေပဲအဓိကတော့မကောင်းရင်ကောင်းတာတွေနဲ့လို့ကောင်းတာတွေများများလို့ကောင်းတာတွေဖြစ်လာအဲရတရားခြေဆိုကောင်းတာလုတ်ခိုင်းတာပဲလीဟုတ်တယ်မလားမကောင်းတာလုတ်ခိုင်းတာတစ်ခုမှမပါလာ
ဟုတ်ပြီနော်လူဖို့တန်းဖို့ဖျားသွားဖို့ရေတက်ပဲဖို့အဲနော်ဘသူတွေကိုအစာကျွေးဖို့ဘာညာဖို့အဲဒါမျိုးလေးတွေရှိကြမှာပေါ့နော်အဲဒါတော့ပုံမြင်လေးနဲ့ဆက်ဆက်ပြီးတော့ပြောပြတာပါနော်အဲ့ဒီတော့ကိုယ့်ရဲ့ပတ်ဝန်းကျင်ကလူတွေကိုပါကံကောင်းစေခြင်းရင်အဲကိုယ့်ရဲ့ကံအရှင်အဝါကိုမြင့်အောင်နော်ဒါဖန်တီးဖို့လိုအပ်ပါတယ်ဟုတ်ပြီနော်ဒါမျိုးဖြစ်တယ်အမောင်ခင်မုန်းကြီးဆယ်ပါးလို့ပါလို့ကတော့တယ်လို့ပါဆိုတာကိုယ့်ရဲ့ကျေးဇူးရှိတဲ့သူတွေကိုပြစ်မှားမိတဲ့အခါမှာကံတွေကအချိုးပေးမဲ့ကံတွေကောင်းတဲ့ကံတွေကပိတ်ကုန်တယ်။ဒါမျိုးလေးတွေရှိတယ်။နော်။အဲ့တော့ကြားဘူးကြမှာပေါ့။အဲ့တော့ဘာဖြစ်ကိုယ့်ရဲ့ကျေးဇူးရှင်တွေကိုမပြစ်မှားနဲ့။နော်မပြောဆိုမိဘလည်းပါတယ်၊ဆရာသမားတွေပါတယ်၊ယဟန်တန်ဃာတော်တွေပါတယ်။ဟုတ်တယ်မလား။နော်ကိုယ့်အပေါ်မှာနော်ထမင်းတလုတ်ရေးတမုတ်အရေးတနေရာစာပေးဘူးတဲ့သူတွေနော်ကြွေးဘူးတဲ့သူတွေကူညီပေးတဲ့သူတွေအကုန်လုံးကကိုယ့်ရဲ့ကျေးဇူးရှင်တွေပဲဖြစ်တယ်။မိုးလေဝတ်တာဥတွန်းလင်လိုမျိုးဟုတ်တယ်ဒါခက်မှန်းကြည့်တာလေ။နော်လူရဲ့ပြုသမျှတွေပေါ့မူတည်ပြီးတော့သူ့ရဲ့ကံကြမ္မာကြီးကပြောင်းလဲနေတယ်။တသမတ်သေးသွားလို့မရအောင်။စိုးတဲ့ဟာတွေလုံးနေစိုးတဲ့လက္ခဏာတွေပြောင်းသွားမှာ။နော်ဟိုကံကြမ္မာဂျိုးစိုးဝင်တော့မယ်ဆိုတော့မုန်တိုင်းဝင်တော့မှာ။ယာတိဥတုတွေပြောင်းသွားသလိုပဲ။တခါတလေမှာအားလုံးလက်ကြောက်မှာပေါ့လူတွေရဲ့သူ့ရဲ့တီလာပေါ်မှာမူတည်ပြီးတော့နော်တီလာပေါ်မှာမူတည်ပြီးတော့ရာတိဥတုတွေပြောင်းသွားတယ်ဆိုတာလေလူရဲ့လူတွေရဲ့တီလာမင်းเนาะဘယင်တွေရဲ့เนาะဟိုငါးပါးတီလာလုံနာတွေမလုံနာတွေအကျင့်သိက္ခာလုံနာတွေမလုံနာတွေကြောင့်ဟိုမိုးခေါင်ရေရှားတာတွေဖြစ်တယ်အဲเนาะဆိုပြေတယ်မိုးတွေပါတွေရွာတယ်ရာတိဥတုတွေตายရတယ်ရာတိဥတုတွေဖောက်ပြန်တယ်ဆိုတာဒါကလေးမှာအဲ့လူတွေရဲ့ဒီဓာတ်တွေလူတွေမှာအဲ့ဓာတ်တွေအပူဓာတ်တွေများတယ်လောဘဓာတ်မောဟဓာတ်เนาะဒေါသဓာတ်တွေများလာပြီဆိုရင်ဘေးပတ်ဝန်းကျင်မှာရှိတယ်အရာတရားအကုန်လုံးเนาะပြောင်းလဲကုန်တယ်เนาะဒါကြုံတော့ပြောပြတယ်เนาะဒါဘူသူတ္တဖြစ်တယ်ပေါ့အောင်မြင်ဖို့အတွက်တိုက်ရိုက်စကားပြောရဲဆိုတော့ဒေါင်းပေါင်းစုံအများကြီးတော့ပါဝင်လာမှာပဲလေဒါမျိုးလေးတွေတော့ရှိတယ်လေးလာရင်တော့လေးလာစရာတွေအများကြီးပဲကျွန်တော်တို့တည်တင်တည်ထိုက်တဲ့အရာတွေလေအဲ့ဒီလိုမျိုးဖြစ်ပါတယ်ကျေးဇူးတင်ပါတယ်အီစာဖြိုเนาะเนาะအဲ့ဒါဒီအရေးကြီးပါတယ်အဲ့ဒါကြောင့်ကိုအောင်မြင်မှုမှာနော်မိမိတို့ရဲ့ကုသိုလ်ကံအရှင်ဟွာကြီးမားအောင်ပြုလုပ်ခြင်းလဲအရေးကြီးပါတယ်ကုသိုလ်ကံအရှင်ဟွာကြီးမားအောင်ပြုလုပ်ခြင်းကောင်းမှုပေါ့ကောင်းတဲ့အရာတွေများများလုပ်ရင်အောင်မြင်တယ်မကောင်းတဲ့အရာတွေလုပ်ပါများလာရင်ကံတွေကဘလောက်လုပ်ကံအကျိုးမပေးလာဘူးပေါ့နော်ဒါမျိုးတွေဖြစ်တယ်အဲ့ဒါကြောင့်ကိုကဟိုပျော်ပျော်ရွှင်ရွှင်အောင်အောင်မြင်မြင်လွယ်လွယ်ကူကူပန်းနိုင်နေရရှိခြင်းနဲ့လူချစ်လူခင်များခြင်းနဲ့เนาะဟိုလက်လာပါရွှင်လန်းခြင်းနဲ့ဆိုလို့ရှိရင်ဒါကောင်းမွန်တဲ့ကုသိုလ်တရားတွေမင်္ဂလာတရားတွေစောင့်ထားဖို့လိုတာပေါ့เนาะဒီနေ့တော့မှလူငယ်ရေးရာနဲ့ပတ်သက်တဲ့ညဝေမှုမှာလူငယ်တွေအောင်မြင်ခြင်းမင်္ဂလာဆောင်ပါလို့မင်္ဂလာဆောင်ပါရမယ်ငါသမီးတို့ကငယ်သေးတယ်သားတို့ကငယ်သေးတယ်မဟုတ်ငယ်လည်းမင်္ဂလာဆောင်ရမှာပဲဘာမင်္ဂလာဆောင်ရမှာလဲမင်္ဂလာတရားတွေကိုဆောင်ရ38ပြမင်္ဂလာဆိုတာရှိတာပေါ့เนาะเนาะကောင်းတဲ့သူနဲ့ပေါင်းမယ်မကောင်းတဲ့သူနဲ့မပေါင်းပညာရှိကိုစီးကပ်မိဝဲမယ်အဲဒါဒီကနေစလို့ပေါ့เนาะအဲ့တော့ကောင်းသောမင်္ဂလာတရားတွေစောင့်ထားတဲ့သူကမင်္ဂလာဆောင်တဲ့သူတွေပဲအဲ့တော့ဒီနေ့ကစပြီးမင်္ဂလာဆောင်ကြပါအိမ်တော်ပြုတ်ခိုင်းတာမဟုတ်ဘူးမင်္ဂလာဆောင်ခိုင်းမင်္ဂလာဆောင်တာနဲ့အိမ်တော်ပြုတ်တာနဲ့မတူဘူးဟုတ်လားเนาะတော့ဂျာနေ live လဲပြီးတော့တခါတည်းအိမ်တော်နေပြုတ်ကြဘာဖြစ်လို့လဲဆရာဘူးကမင်္ဂလာဆောင်ခိုင်းလို့ဆောင်တယ်အဲ့လိုမျိုးဖြစ်နေမယ်နော်မင်္ဂလာတွေကိုစောင့်ထားပါကို့မှာမင်္ဂလာတရားတွေဘယ်လောက်ရှိသလဲဒါမျိုးတွေနော်အမေးချင်နေတာမမေးဘဲနဲ့ပြောသွားတာဟုတ်ပြီကျေးဇူးပါနော်အခုလိုဗီဒီယိုလေးတွေကိုအမြဲအားပေးချင်တယ်ဆိုလို့ရှိရင်တော့ကျွန်တော်ရဲ့ YouTube channel လေးကို subscribe လုပ်ထားဖို့အတွက်ဖိတ်ခေါ်ပါတယ်အားလုံးကိုကျေးဇူးတင်ပါတယ်